Hello, Mr. Mingla. Today, I'm going to talk to you. We are going to talk to you about the Louis and the Louis and the Louis. We are going to talk to you about the Louis and the Louis. We are going to talk to you about the Louis and the Louis. We are going to talk to you about the Louis and the Louis. We are going to talk to you about the Louis and the Louis. ไม่พอได้ลูกอี้ไม่พอได้ลูกอี้สุสุบางลูกอี้ก็ไอ้ชูไม่พอลงเจียนเลยแล้วก็ไม่พอลงเจียนโหลูทีนี้ตัวว่าไม่พอได้ลูกอี้ดิสุสุบางลูกอี้เนี่ยซาบเลยจ่ายลูกเจียนเนี่ยเนี่ยพอได้ไม่พอลงเจียนอย่างเนี้ยตีสองลูกทุนนี้แล้วก็ไม่ตีลงเจียนเลยตีสองลูกอี้ดีกว่าสุสุบางลูกอี้เนี่ยชูเลยซาบแล้วก็อาจารย์ชิบยามุนเนาะอาจารย์ชิบยามุนเนาะว่าเลยอาจารย์ชิบยามุนเนี่ยสุสุบางอาจารย์ชิบยามุนตัวอะไรก็ปีบ้ากูเอง ปีบ้ากูถ้าก็ถ้าก็ตอนนี้ปีบ้าเนี่ยคนอาจจะเอ๊ะชาวนาจีนี่แต่เรื่องชีวิตยังมุ่งเนี่ยสุดบอลลูยูเอชูแต่เรื่องชีวิตยังมุ่งตรงตรงมาแต่ถ้าภาษาเรื่องภาษาบีบีฮัจจีอ่ะแต่เราปีนั้นเนี่ยปีเจริญดีกว่าแต่เราสั่งเนี่ยแต่เราสั่งช้าเราเนี่ยเนี่ยตรงเนี่ยสาปีนั้นเนี่ยแต่เราสั่งแล้วคนเนี่ยมาชีเอลูยูปีนั้นเนี่ย ดูยี่แต่มองแต่เราสักชั่วคนเนี่ยมาชี้เลยดูยี่อุปิราเลยดีกันแน่เลยอย่าเดี๋ยวดีกว่าตัวการเรื่องนู้นเป็นอะไรตัวที่ดีไปทายเนี่ยแต่ทำไมเนี่ยมันต้องมาละก็กูคลีดีกูมาคลีดูสิเนี่ยจะเป็นอะไรดีนั่นเลยยามเทียบอยู่มาเป็นอะไรยามเทียบอยู่มาลิ้นอยู่ยามอะไรเนี่ยแล้วถ้าเกิดชาตินี้นะก็เบ้แต่เราเนี่ยคนเนี่ยมาชี้เลยดูยี่กูชาตินะเกิดชาตินี้นะก็แต่เราเนี่ยคนเนี่ยมาชี้เลยดูยี่กูชาตินะ แล้วสักชั่วคนเนี่ยมาชี้เลยดูยี่แต่มองไม่ได้ปีหาเลยแล้วสักชั่วคนเนี่ยมาชี้เลยดูยี่แต่มองหาได้ปีหาเลยการที่จริงอ่ะแล้วเราเนี่ยคนเนี่ยมาชี้เลยดูยี่อยู่ชาเนี่ยปีแล้วเราเนี่ยคนเนี่ยมาชี้ได้เลยไม่กว่าตัวปีหาเลยที่ไปฝ่ายเดียวปีหาเลยแล้วก็ตีสองตัวปีหาเลยปีก้ามาเหมือนยังนี่ใครตัวปีหาเลยปีก้าเนี่ยเหมือนยังวิวปีก้าวิวนี่ใครเนี่ยดีแกยืดตัวปีหาเลยปีก้าเอาตัวก็ตัวตัวแกยืดตัวปีหาเลยนั่นเป็นไงแล้
ုံသော population rate PR ကိုရှာခိုင်းတယ်ဆိုရင်လွယ်ပါလေရခိုင်လူဦးရေတဲ့ကယခုလူဦးရေကိုနောက်ယခုလူဦးရေနဲ့စာတရားနဲ့မြောက်ပြည့်မြကလာပိုင်းခြားကတော့ရှိတယ်မြကလာပိုင်းခြားမှာ2012ကနေ16ကိုမြကလာပိုင်းခြား၄နှစ်ရှိတယ်၄နှစ်စာမယ်ဆိုလို့ရှိရင်လူဦးရေတော့ဘုံရအောင်ဖြစ်တယ်အဲ့တော့နံပါတ်1တစ်ချက်ကအောင်မေးရတယ်ဆိုတော့စုစုပေါင်းလူဦးရေကိုတဲ့စုစုပေါင်းလူဦးရေကိုရှာစုစုပေါင်းလူဦးရေကိုရှာပါဆိုလို့ရှိရင်တရားလေ2020ခုနှစ်မှာရှိတဲ့စုစုပေါင်းလူဦးရေကိုကျွန်တော်ရှာလိုက်တာဒီဒီနေရာလေးကိုရှာလိုက်တာအဲ့တော့စုစုပေါင်းလူကြီးကိုရှာမယ်ဆိုရင်အရင်ဆုံးပြန်ရလူကြီးကိုကျွန်တော်တည်ရမယ်ပြန်ရလူကြီးကိုလည်းတည်ရမယ်ပြီးလို့ရှိရင်ဝေပါလုံးကြီးတည်ရမယ်တိန်လုံးကြီးတည်ရမယ်တည်ရဆိုတော့နှုတ်ပေးလိုက်ပေါ့လေပြပောက်ကိုထောက်ကသွားစေမှာနှုတ်ပေးလိုက်ပေါ့90ခုနှစ်မှာဒိုင်းမူတာရှိတယ်လူကြီးကိုရှာခိုင်းတာဒါနံပါတ်1တစ်ချက်နံပါတ်3တစ်ချက်ဝေပါလုံးကြီးကိုရှာခိုင်းတယ်လွယ်ပါလေနောက်တစ်ခုနံပါတ်4တိန်လုံးကြီးကိုရှာခိုင်းတယ်နံပါတ်5ကတော့အတင်းရှင်းပြောင်းတော့ပေါ့တစ်ချက်ချင်းညီလို့ဖောက်ပြီးတော့ရှာကြည့်ရအောင်အဲ့တော့96ခုနှစ်မှာရှိတဲ့ပြည်မြလူကြီးလူတက်မှုနှုန်းလိုချင်ပြည်မြလူကြီးလူတက်မှုနှုန်းလိုချင်96ခုနှစ်မှာ96ခုနှစ်အထိပေါ့ဒီအထိမှာရှိနေတဲ့ပြည်မြလူကြီးလူတက်မှုနှုန်းကိုရှာထားမှာကျွန်တော်တို့ကနံပါတ်1အတွက်အဆင်ပြေပါအဲ့တော့နံပါတ်2လေးကိုအတွက်အဆင်ပြေပါ96ခုနှစ်အတွက်လူကြီးလူတက်မှုနှုန်းတနည်းတော့ပြရကို population rate ကိုရှာရမယ်ဆိုလို့ရှိရင်ဥမာရခိုင်နှစ်တွေကနေပြီးတော့ကျွန်တော်ယခုနှစ်ကိုနှုန်းယခုနှစ်နဲ့စာလို့ရတယ်အဲ့လိုမှမပြောချင်းလေဒုတိယနှစ်တွေကနေပြီးတော့ပထမနှစ်ကိုနှုန်းပထမနှစ်နဲ့စာတရားနဲ့ပြရရတဲ့အပြူမှာအချိန်ကာလအပိုင်းခြားနဲ့ပြန်စားအချိန်ကာလအပိုင်းခြားဒီ2012ခုနှစ်ကနေ2016ခုနှစ်ဖြစ်တဲ့အတွက်ကြောင့်မလို့ဘယ်နှစ်กว่าလဲဆိုတော့အချိန်ကာလအပိုင်းခြားဒီ၄နှစ်กว่าပါတယ်၄နှစ်กว่าလို့ပြောမှစားတော့၄နှစ်စားပါတယ်၄နှစ်กว่าလို့၄နှစ်စားမယ်ပထမနှစ်မှာရှိတဲ့ကျွန်တော်တို့2012ခုနှစ်မှာရှိရဲ့လူကြီးဒီ2012ခုနှစ်မှာရှိရဲ့လူကြီးဒီကျွန်တော်တို့မိကုန်းပြတ်ကြည့်တော့ပေးရတာက1040ပြီးတာလေ2016ခုနှစ်မှာရှိရဲ့လူကြီးပြရတာကတန်း90ပြရတာဒါတင်ကျုပ်စကြည့်အောင်2016ခုနှစ်ဒီပထမနှစ်ဖြစ်တယ်2016ခုနှစ်ဒီပထမနှစ်ဖြစ်ပြီးတော့2016ခုနှစ်ဒီဒုတိယနှစ်ဖြစ်တယ်ဒါဆိုရင်ဒုတိယနှစ်တွေကရောဘယ်နှစ်ကိုလောက်ပထမနှစ်ကိုလောက်ဒုတိယနှစ်တန်း90တွေကနေဒုတိယနှစ်တန်း90တွေကနေပြီးတော့ပထမနှစ်ဖြစ်တဲ့လူကြီးတန်းလေးတွေကိုလောက်ပထမဖြစ်တဲ့လူကြီးတန်းလေးတွေပဲစတရားနဲ့မြောက်ရတဲ့အဖြစ်အပျက်မှာနှစ်ကာလပိုင်းခြားတဲ့ပြန်စားဒီကလာပိုင်းချာဒီ2012ခုနှစ်နဲ့16ခုနှစ်ဆိုတော့၄နှစ်ပွားတယ်အဲ့၄နှစ်ပြန်စားပြီးတော့ဘာရရှိလဲဆိုတော့ population rate ဖြစ်တဲ့2016ခုနှစ်ကလူကြီးပြတ်တော့ရှားပါပြီ
ဒါဆိုရင်ကျွန်တော်ရှာလိုက်တော့အသေးလေးရှာလိုက်တော့ 6.25 ပါသူရဲ့ဖြည်းလေးကဒါဆိုနံပါတ်1ရဲ့ဘေးကုန်လေးပြီးပါပြီနံပါတ်2နံပါတ်2ကဘာလို့မေးရလဲဆိုတော့2020ခုနှစ်မှာရှိတယ်2020ခုနှစ်မှာရှိတယ်စုစုပေါင်းလူကြီးကိုပေးတာစုစုပေါင်းလူကြီးကိုပေးတာနံပါတ်1ကတကယ်ဘေးကုန်လေးကအဲ့တော့2020ခုနှစ်မှာရှိရဲစုစုပေါင်းလူဦးရေကိုလို့ပြင်2020ခုနှစ်မှာရှိရဲပြည်မြောက်လူဦးရေကိုဒီလိုမှသိထားမှရှာလို့ရမှာ။ဒါဆိုရင်ပြန်ပြောမယ်2020ခုနှစ်မှာရှိရဲစုစုပေါင်းလူဦးရေကိုလို့ပြင်2020ခုနှစ်ရဲ့ပြည်မြောက်လူဦးရေရဲ့ဝေးပွားနှုန်းရေဒီပါရီပြောဝင်လာတဲ့သူတွေရဲ့ပေါင်းပြီးတော့တည်သွားတဲ့သူတွေဒီပေါက်ထွက်သွားတဲ့သူတွေကိုနှုတ်ပေးလိုက်မယ်ဆိုရင်2020ခုနှစ်မှာရှိတဲ့တတိမှာရှိတဲ့စုစုပေါင်းလူဦးရေကိုရရှိမှာဖြစ်တယ်။ဒါဆိုရင်ကျွန်တော်တို့ကမရှိသေးတာဘာပဲရှိသေးလို့ဆိုတော့ဝေးပွားနှုန်းကျန်တဲ့ပြည်သားရဲ့ဒီတော့ဒီပါရီဝင်လာတဲ့သူတွေရဲ့အရေးတော့ကိုလည်းပေးထားတယ်ဒီပါကိုထုတ်ပါတော့တဲ့အရေးတော့လည်းပေးထားတယ်တင်းလုံးချမ်းကိုလည်းပေးထားတာဖြစ်တယ်ဒါဆိုကျွန်တော်ကမရှိတာပါမရှိတော့ပြန်ပြလူကြီးမရှိဘူးအဲ့2020ခုနှစ်မှာရှိရကျွန်တော်တို့ခုနကထားတာက2016ခုနှစ်မှာရှိတယ်ပြန်ပြလူကြီးကိုထားတာကျွန်တော်တကယ်လိုချင်တယ်ဟာ2020ခုနှစ်မှာရှိရပြန်ပြလူကြီးကိုလိုချင်တာဒါဆိုရင်2020ခုနှစ်မှာရှိတဲ့ပြန်ပြလူကြီးကိုလိုချင်ရင်ခုနက2016ခုနှစ်မှာရှိတဲ့လူကြီးကျွန်တော်တို့ကနောက်ဆုံးရှိတာဟာ2016ခုနှစ်မှာရှိတဲ့လူကြီးကိုကျွန်တော်တို့ကရှိတယ်ဘာလဲဆိုတော့2016ခုနှစ်ကိုလူကြီးကိုပေးထားတာရှိတယ်တန်းကားတယ်ပေးထားတယ်ဒါပြင်ကျွန်တော်တိုးလာတဲ့လုံတာကိုတိုးလာတဲ့လူကြီးကိုကြည့်အောင်တိုးလာတဲ့လူကြီးရဲ့ဒီဒီတန်း50အပေါ်မှာတိုးလာတဲ့လူကြီးဖြစ်တယ်ဒါပြင်ခုနကျွန်တော်တို့တာရိုက်တုံးရှိတယ်ဂျာကိုင်တုံးဒီ 6.25 ဂျာကိုင်တုံးတိုးလာတယ်ကျွန်တော်စနစ်ကနေပြီးတော့16ခုနှစ်အတွင်းကိုတိုးလာတဲ့ဂျာကိုင်တုံးက 6.25 ဂျာကိုင်တုံးတိုးလာတယ်အဲ့တော့ဂျာကိုင်တုံးဖောက်ချင်မှာတရားနဲ့ပြန်စားအဲ့တော့ဒီတန်း50အပေါ်မှာတိုးလာလို့50အမြောက်ဒီတန်း50အပေါ်မှာလူကြီးထပ်တိုးလာတာမလို့50အမြောက်ဒီဂျာကိုင်တုံးကြောင့်ကျွန်တော် 6.25 နဲ့ပြန်စားတယ်ဒီဘက်ပိုင်းလည်းမြောက်ပြင်ဇာယုံကျောက်ကျွန်တော်တရားနဲ့စားဇာစရင်ကျွန်တော်ဒီအဖြေလေးရရှိမယ်53.13ဆိုရယ်2020ခုနှစ်မှာရှိရပြန်ပြလူကြီးကိုရရှိမှာဖြစ်တယ်ဒါဆိုရင်ပြန်ပြောမယ်ဗျကျွန်တော်တကယ်လိုချင်တာက2020ခုနှစ်မှာရှိရစုစုပေါင်းလူကြီးကိုလိုချင်တာ2020ခုနှစ်မှာရှိရစုစုပေါင်းလူကြီးကိုလိုချင်2020ခုနှစ်ကပြန်ပြလူကြီးကိုလည်းတည်ရမယ်ဝေပါနှုန်းကိုလည်းတည်ရမယ်ဝင်လာတဲ့သူလည်းတည်ရမယ်တည်ဆုံးသွားတာလည်းတည်ရမယ်ထွက်သွားတာလည်းတည်ရမယ်ဒါဆိုရင်ဒီကနေ့ညာပေးတာပြီးသားဝေးပါလုံးလည်းပြတာကွာပြီဒီပါရင်ရောက်လာတဲ့လူတွေတိုင်းလည်းပြရတယ်တင်းလုံးပြောလည်းပြရတယ်ထောက်ပါတော့လည်းတိုင်းလည်းပြရတယ်ကျွန်တော်ကမရှိတာဘာမရှိရလဲတော့ပြန်ပြလူကြီးမရှိတာဖြစ်တယ်အဲ့တော့ပြန်ပြလူကြီးကိုလိုချင်ရင်နောက်ဆုံးကျွန်တော် 2016 ခုနှစ်မှာနောက်ဆုံးကျွန်တော်တတ်ထားတာရှိပဲ16ခုနှစ်ရဲ့လူကြီးကသူပြရတာရှိပဲတန်းကားတွေရှိပဲဒါဆိုရင်တိုးလာတဲ့လူကြီးကဘယ်လောက်လဲဆိုတော့ဘယ်လောက်ကြာရင်တိုးလာတယ်ဆိုတော့ 6.25 ကြာရင်တိုးလာဖြစ်တဲ့အတွက်ကြာရင်တော့ပြောချင်တာတရားနဲ့စားတယ်50ပုံမှာတိုးလာမလို့50ပဲပြောတယ်50ပုံမှာတိုးလာတကယ်လို့တရားပေါ်မှာ2016ခုနှစ်မှာလူကြီးရဲ့လူကြီးက60ဆိုရင်60ရာပေါင်း60အမြောက်ဒီလိုသွားမှာပေါ့တကယ်လို့2016ခုနှစ်မှာရှိတဲ့လူကြီးက80ဆိုရင်ဒါ90ဆိုရင်ဒါ90ရာပေါင်းပြီးတော့မှ80အမြောက်နဲ့ဒီလိုသွားမှာပေါ့ဒီကြာရင်လုံးနဲ့သွားမှာပေါ့အဲ့တော့တခြားရတဲ့အဖြေကပြည်ညလူကြီးဒီဒီလောက်ရတယ်မာသတော်တော်တော်3တန်းရတယ်ဒါဆိုရင်ပြည်ညလူကြီးကိုအစားသွင်းတယ်ဝေးပါနှုန်းသူပေးရတယ်အသီးခွဲဖိုက်ပေးရတယ်ဒီပါနဲ့ဝင်လာသူကလည်းတက်တန်းမပေးရတယ်တေဆုံးတဲ့သူကတက်တန်းတေဆုံးတဲ့သူကြောင့်မလို့တေဆုံးတဲ့သူမလို့ကြောင့်ထုတ်ပေးတယ်ဒီပါကိုထုတ်သွားတဲ့သူကတက်တန်းပေးရလို့ဒီပါတော့တော့တော့ကျွန်တော်ကတော့ပြေးတယ်။ဒါဆိုရင်ကျွန်တော်တို့ဒုတိယအဖြစ်နံပါတ်1ကဟိုဘေကုန်လေးပြီးပါပြီ။ဒါ2020ခုနှစ်မှာရှိတဲ့စုစုပေါင်းလူကြီးကိုရရှိမှာဖြစ်တယ်။နံပါတ်2နံပါတ်3ကျန်းကနံပါတ်3နဲ့နံပါတ်4ကလွဲပါတယ်။ဝေဖာနှုတ်အမီတဲ့တင်းလုံးကျန်းအမီတဲ့ပြီးရင်အတတိရွှေပြောင်းမှုလုံးအမီတဲ့အတတိဘလောက်ရွှေပြောင်းသွားတာလဲ။အဲ့တော့ဝေဖာနှုတ်ကျန်းဝေဖာနှုတ်ကျန်းကိုလိုချင်ဝေဖာသူလူကြီးကိုဒီစုစုပေါင်းလူကြီးနဲ့စာတရားနဲ့ပြအဲ့တော့ဝေးပါသူလူကြီးရေကျွန်တော်ပေးရတဲ့ requirement စုစုပေါင်းလူကြီးရေဒီ2020ခုနှစ်ကိုမေးရတာဖြစ်တဲ့အတွက်2020ခုနှစ်မှာကျွန်တော်ခုနကရရှိရတဲ့အဖြေရှိတယ်54.63စုစုပေါင်းလူကြီးရေဒီ2020ခုနှစ်မှာရှိတယ်2020ခုနှစ်မှာရှိတဲ့စုစုပေါင်းလူကြီးကိုပြောတာဖြစ်တယ်ဒါကြောင့်စုစုပေါင်းလူကြီးရေ54.63နဲ့စားတဲ့အခါမှာဝေးပါသူကျန်းကိုရရှိတယ်အခုတင်းလုံးကျန်းတင်းလုံးကျန်းကလည်း2020ခုနှစ်ရဲ့တင်းလုံးကျန်းကိုမေးရတာဖြစ်တယ်2020ခုနှစ်ရဲ့တင်းလုံးကျန်းကိုမေးရတာဖြစ်တော့ဒီဆုံးသူကြီးရဲ့2020ခုနှစ်မှာရှိရဲ့စုစုပေါင်းလူကြီးပဲစာကျွန်တော်2020မှာရှိရဲ့ခုနကစုပေါင်းလူကြီးကိုတော့ထားရှိတယ်အဲ့ဒါဘာလို့လဲနံပါတ်1မှာတော့ထားရှိတယ်စုရလာတဲ့ဖြေက54.63တန်းကိုစာပေးလိုက်တော့တရှိလိုက်ဖြစ်ပြီး1.83%တရားလုံးကျန်းတော့စာရုံတက်ကတိတင်းလုံးကျန်းမှာနံပါတ်4တစ်ချက်အခုကနံပါတ်5တစ်ချက်အတရင်ရှိပြောင်းမှုနှုန်းအတရင်ရှိပြောင်းမှုနှုန်းကိုလိုချင်ရင်ပြပကိုထွက်ခွာသွားသူတွေကနေပြီးတော့ပြပကဝင်လာသူနှုတ်ပေးပြပကိုထွက်ခွာသွားသူကနှစ်တန်းရှိတယ်ကျွန်တော်ပြီးတာပြီးတာပြပနေဝင်လာသူကတစ်တန်းရှိတယ်စုစုပေါင်းလူကြီးနဲ့စာဒါဆိုရင်အတရင်ရှိပြောင်းမှုနှုန်းကိုရရှိပြီးဖြစ်သွားတယ်အဲ့
ဒါဆိုတာကကျွန်တော်ဒီအခန်း3မှာဆိုအခန်း4မှာဆိုလို့ရှိရင်တွက်စာက2မျိုးရှိမယ်ပထမက population rate ကိုရှာတာဒီပြည်ညလူကြီးဒုတိယမှုနှုန်းကိုရှာတာဒုတိယပုံပြီးလူကြီးတွေနဲ့ပတ်သက်တဲ့ဝင်ပွားလုံးချက်နဲ့ဒေသလုံးချက်နဲ့အတိုင်းရွှေပြောင်းမှုနှုန်းနဲ့စုစုပေါင်းလူကြီးတွေကိုရှာတာဖြစ်ပါတယ်ဒါဆိုတော့အခန်း4နဲ့ပတ်သက်တဲ့တွက်စာလေးပြီးပါတယ်